အားလုံးပဲမင်္ဂလာပါရှင်ကပလာ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့စာရေးဆရာမမကျေးဦးရေးသားထားတဲ့ပစ္စုပန်၌ရှင်တန်ချင်းဆိုတဲ့ဝတ္ထုတော်လေးကိုတင်ဆက်ပေးသွားပါမယ်ရှင်နေပေါင်း30ကျော်နီးပါးမြမိသားစုစာဝတ်နေရေးကိစ္စတို့နှင့်လုံထွေးရုံးကန်ပြီးသားသမီးများပညာဆောင်၍လုပ်ငန်းခွင်တို့ဝင်ရောက်သောအချိန်မှစကားကျမအားအနာယူအပန်းဖြေခွင့်ပြုခဲ့သောကြောင့်ဇာတိတို့ပြန်၍တရားစခန်းဝင်ရောက်ခဲ့ပါသည်တရားစခန်းတည်ရှိရာသို့ဆက်တက်လင်ငယ်များဖြင့်15မိနစ်ခန့်သွားရပါသည်ရန်ကုန်မှဇာတိမြို့သို့6နိုင်ကျော်များကားစီရသောကြောင့်ညင်းငွေပင်ပန်းမှုများသည်ဆက်တက်လေမောင်းရ၌ထိခက်ရိုက်ဆင်လာသောရေဆက်ရေမွှားများကြောင့်လမ်းဆန်းကြီးနွေးခဲ့ရပါသည်ဓမ္မအေးအေးသည်ခရီးအစတွင်ပင်ကြည်လင်ရှင်ပြသောအသည့်များအဖြစ်ခန့်စားရပါသည်တရားစကားဝင်သူများအားတင်ဆောင်လာသောဆက်သက်လေငါစီသည်ရိတ်တာရှိသည့်ဖုံးကြီးကျောင်းရှိမှတဲတောင်ပင်တွင်စိုက်ကပ်ခဲ့ပါသည်ကျမတို့ရောက်လာချိန်ကိုအသင့်ကြိုဆိုစောင့်ဆိုင်နေသောဝေယဝိဆအဖွဲ့မှလူငယ်ယောက်ျားမိန်းကလေးများသည်ကျမတို့၏အဝတ်အိတ်အိတ်ယာလေးများကိုတည်ယူ၍ကျမတို့အားကူညီတွဲကာဖေးမှခေါ်ဆောင်သွားပါသည်နေပေါင်း30မြောက်ဘဝတွင်ကျင်လည်နေထိုင်ရစဉ်ခင်မွန်းတန်နှင့်သားသမီးတို့ကိုအိမ်ဝမှအမြဲကြိုဆိုခဲ့ရသောကျမဘဝတွင်ကျမအားကြိုဆိုခံရသည့်ခံစားမှုသည်အတိုင်းမသိပီတိဖြစ်စရာပင်လာချင်းကောင်းသောခရီးစဉ်ဖြစ်၍ကောင်းမွန်သည့်ကိစ္စများဖြစ်လာပါသည်ညနေ9နာရီခန့်တွင်ရေမိုးချိုးရပါသည်ရေချိုးပြီးတိုင်းတနခါအစ်စ်တုံးကိုခက်ပြစ်ပြစ်သွေးကတကိုယ်လုံးလိမ့်ကြံတတ်သောကျမအတွက်အီဒီယာစကန်တွင်ရှစ်ပါးသီလခံယူရန်နန့်တာမလို့ရပါခန္ဓာကိုယ်အတွက်ဝန်ဆောင်မှုလျော့ပါသွား၍ပင်ပန်းမှုတတပါသည်ဤငိမ့်အေးချင်းသည်ပင်ပထမဦးစွာဓမ္မ၏အရာတာတစ်ခုဖြစ်ပါသည်တရားစကန်တွင်အမျိုးသမီးယောဂီဥယေသည်အမျိုးသားယောဂီဥယေထက်၃လေးစားခန့်များပါသည်နတ်ပြည်တွင်နတ်သားတစ်ပါးလျှင်နတ်သမီးတစ်ဖက်900ဆိုသောအချုံနှုံးများမဆိုပါပါထို့သောအမျိုးသမီးယောဂီ85ဦးရှိ၍အမျိုးသားယောဂီ29ဦးသာရှိပါသည်ဇာတိတရားစခန်းဖြစ်၍ကျမအားပညာသင်ပေးခဲ့သောဆရာမကြီးများပါဝင်နေသလိုကျမပညာသင်ပေးခဲ့ဘူးသောတပည့်လေးများကလည်းကြည်လင်ရှင်ပြ၍အိန္ဒြေယသောမျက်နာလေးများနှင့်ကျမအားနှုတ်ဆက်ကြပါသည်ကျမအားသင်ချသင်ပေးခဲ့သောဆရာမကြီးသည်အသက်90နီးပါးခန့်ရှိပြီးမြေးမလေးနှင့်အတူကျမအနာတွင်နေရာယူခဲ့ပါသည်။ကျောင်းတွင်သင်ချာသင်ပြပေးခဲ့သောဆရာမကြီးသည်တရားစခန်းသို့ပထမဆုံးဝင်ရောက်လာသူကျမအားယောဂီတယောက်၏စည်းကမ်းချက်များကိုရှင်းလင်းပြောပြဩဝါဒပေးခဲ့ပါသည်။ရန်ကုန်မှကားစီးလာခဲ့ရသည့်ပင်ပန်းမှုကြောင့်အိယာအပြောင်းလဲကိုပင်သတိမထားနိုင်ပင်နှစ်ချိုက်စွာအိပ်ပျော်သွားခဲ့သောကျမသည်နနက်၄နာရီထိုစီတန်ကြားမှပင်နိုးခဲ့ပါသည်နိုးလာသောခန္ဓာသည်လည်းအေးဝသောကြောင့်လန်းဆန်းနေပါသည်ကျမ၏အသွေးတို့သည်တရားထိုင်သည့်ရိတ်တာထဲသို့မရောက်ခင်အိမ်မှနေစဉ်ကခံစားမှုတရားစခန်းဝင်ရောက်သည့်ခံစားမှုများကိုအမြဲနှိုင်းရှင်ပြီးတွေးလေရှိပါသည်တရားစခန်း၏အိမ်ငိမ့်မှုများကိုကျမအတိနောက်ကျခဲ့ပါသည်ထို့သောပစ္စုပန်သည်အဓိကဖြစ်သည်မို့ခြေနေရပါသည်ရှိပါသည်လားခံယူစောက်တည်ပြီးတရားမှတ်ရပါသည်ညင်သာစွာပိတ်ထားသောမျက်ခွန်တွင်မှမျက်လုံးအိမ်သည်လှုပ်လှုပ်ခက်ခက်ရှိနေသည်ထင်၏ဖြစ်ချင်းပြက်ချင်းနှင့်ဝင်လာတော့လေတိုးထိသွားသောနှာသည်ပြတစ်ခါမှတ်လင်တဲ့နှစ်ခါမှတ်ပြီးလင်နှင့်ထိုးထိသွားသောလေကိုခံစားလင်အမှတ်ကသုံးဖြစ်လားလေးဖြစ်လားအစပြန်မှတ်ဖြစ်တယ်ပြက်တယ်ဘဝတရားများထိုင်ခဲ့ကြရပါသည်ဆုံးရှုံးသွားသောစီးပွားဥစ္စာများခင်သူမုန်းသူရယူခြင်းပေးဆက်ခြင်းဘဝ၏မမြဲမှုကိုလေတွင်းလေထုတ်မှန်အောင်လှုပ်ခြင်းပင်သင်္ကန်းစာရလျက်ရှိပါသည်တရားထိုင်ခါစကြမတွင်ဤများလှတဘောပေါက်ပါမည်ဆိုပါကနှစ်စဉ်တရားစခန်းဝင်ခဲ့သောဆရာမကြီးဆိုလျှင်တော်တော်အေးငြိမ့်နိုင်မည်ထင်ပါသည်ဤတွေးသောစိတ်နှင့်ကျမဘေးတွင်တရားထိုင်နေသောဆရာမကြီးအားမျက်လုံးဆောင်ငယ်၍ကြည့်မိသောအခါဆရာမကြီးခန္ဓာကိုယ်မှာရှေ့တိုးနောက်ယိုင်လျက်လှုပ်ရှားနေသည်ကိုတွေ့ရပါသည်ဆရာမကြီးမှာနှစ်နှစ်ချိုက်ချိုက်ငိုက်နေခြင်းဖြစ်ပါသည်ကျမကဲ့သို့တတိထားမိသောဆရာမကြီး၏မြေးမလေးမှာဆရာမကြီး၏လက်ကိုဖြည်းဖြည်းညင်သာဆွဲခါလှုံရမ်းလိုက်ပါသည်
ကျမတို့နားနေဆောင်သို့ပြန်ရောက်သောအခါဆရာမကြီးထံမှစကားသံများထွက်လာပါသည်ကျေးဦးနင်းကရန်ကုန်မှာစာလေးပါလေးရေးတဲ့သူဆိုတော့ငါငိုက်တာကိုမှတ်စုထုတ်ထားတယ်နင်းရေးထားသိလားနှစ်မေးတငိုက်နှစ်ငိုက်တစ်ခါပြောနှစ်ခါပြောတရေရဆရာမကြီးသည်တင်ချဆရာမပြီးပြီးငိုက်ချင်းကိုပင်မှတ်စုထုတ်နှုတ်ကစမ်းသစ်သူဖြစ်ပါသည်သူမှတ်စုစကားကြောင့်အရက်ထဲမှလို့မရေနိုင်ပဲပြုံးကြရပါသည်တတိအမှတ်မလွတ်ရန်ကြင့်ကြံနေထိုင်ရင်လွတ်လပ်သည့်အခါများလည်းရှိပါသည်ထို့သောလွတ်သွားသောအာယုံတို့ကိုချက်ချင်းပြန်စုစည်းနိုင်ရန်တရားမှတ်ချိန်တို့သည်ပြည့်လျက်ရှိ၏ကျမတို့အရွယ်သည်ဒုတိယအရွယ်ဖြစ်၍ဆရာမကြီးတို့အရွယ်မှတတိယအရွယ်နှင့်ဆရာမကြီး၏မြေမအရွယ်သည်ပထမအရွယ်ဖြစ်ပါသည်ကျမတို့၏အရွယ်များသည့်၎င်းဆရာမကြီးတို့ကဲ့သို့အရွယ်များသည့်၎င်းငိုက်ချင်းမြေးချင်းဝေဒနာနှင့်အတူဒူးနာဒူးကိုက်ဝေဒနာများနှင့်ငြိမ်သက်မှုမရှိကြပါတည်ငြိမ်မြဲမြံစွာမှတ်အားကောင်းလာပါသည်တတရအရွယ်တရားရှာဆိုခြင်းမှပြုပြင်เสียဖြစ်မည်ထင်ပါသည်တတရအရွယ်၏ဝေဒနာတို့သည်တရားမတွေ့ခင်မှပြင်းထန်လာပါသည်ငိုင်မြေတတ်သူမဟုတ်တော့လဲဒူးကြီးပောင်းဝေဒနာကိုနေရာမပြင်ပဲဆက်မှတ်ကျင့်လင်ဝေဒနာလွန်မြောက်သည်လဲရှိတတ်ပါသည်ဤကျင့်ကြံအားထုတ်မှုများသည်နိဗ္ဗာန်သို့မရောက်နိုင်သေးတော့လဲအပေသို့မရောက်နိုင်ဟုယုံကြည်၏မိန်းကလေးယောဂီငယ်များဤကျင့်ကြံအားထုတ်နိုင်မှုများသည်ချီးကျူးစရာဖြစ်ပါသည်ဆရာမကြီး၏မြေမလေးသည်ညနေဆောင်လေးကြက်သွန်သုံးဂျင်းသုံးနှင့်အအေးဘူးများကိုမြင်ရှက်စွာစားသုံးတတ်သည်စားတော့ရရင်လဲလှင်မြန်လှသူမို့ဆရာမကြီးကယောဂီပဲလို့စားတာလဲဖြည်းဖြည်းစားပါတတိအမှတ်မလွတ်စင်နဲ့ဟုပြောသည်ကိုမြေးမငယ်ကဟုတ်ကဲ့ပါအဖွာရဲ့တမီးလဲတတိနဲ့စားတာပါအမှတ်မလွတ်ပါဘူးဖြစ်ပြက်ဖြစ်ပြက်ဆိုပြီးခတ်တွတ်ဆွဲတာပေါ့တဲ့မြေးဘွားနှစ်ယောက်ဤအတိုင်းဖောက်စကားများကြောင့်နှုံးနေသောခန္ဓာကိုယ်တို့နှင့်ပြုံးကြရပါသည်တရားစခန်း၏နောက်ဆုံးရက်မတိုင်ခင်တရက်တွင်တရားပြဆရာတော်မှတရားများဆွေးနွေးဟောပြောကြပါသည်စခန်းဝင်ယောဂီများကိုလည်းတရားများဆင့်မေးကြပါသည်နှစ်စဉ်နှစ်တိုင်းတကြံရက်များတွင်ရန်ကုန်မှပြန်လာသောသားများနှင့်ရေကစားမန္တထိုးကရေတပင်ပွဲဆင်နွှဲသူဦးမင်းဟန်ဆိုသောမြို့မြတ်နှဖုံးလူကြီးသည်ယခုနှစ်တွင်ကြားမရေးမကောင်း၍တရားစခန်းသို့ဝင်ရောက်ခဲ့၏เจ้าနိုင်ဆရာတော်နှင့်တပည့်ရင်းတကာရင်းများဖြစ်၍တရားပြဆရာတော်နှင့်လည်းမျက်နှာစိမ့်မဟုတ်ပါဆရာတော်ကဦးမင်းဟန်အားတရားစခန်းသို့ဝင်ရောက်ခြင်းအပေါ်ခံစားချက်ပြောပြပါဟုမေးလင်တပည့်တော်ဝေဒနာနှမျိုးခံစားရပါတယ်ဗျာဒီနေ့မှတရားစခန်းဝင်တာဝေဒနာတွေ့တယ်ဆိုတော့တွေ့တဲ့ဝေဒနာကိုပြောပြပါအောင်ဟုဆရာတော်မှမိန့်တော်မူလင်မှန်လားပါတပည့်တော်စင်ရဲချမ်းသာဝေဒနာနှမျိုးတွေ့ခဲ့ပါလေဗျာအဲ့ဓာတွေကတော့တရားထိုင်ဖို့ထိုးစီတန်ကြားတဲ့အချိန်မှာစိတ်စင်ရဲပြီးအာဟာရသုံးဆောင်ဖို့ထိုးစီတန်ကြားတဲ့အချိန်မှာစိတ်ချမ်းသာပါလေဗျာဟူ၍ဖြစ်ပါသည်ဦးမင်းဟန်၏လိန်ညာချင်းကင်းသောစကားများကြောင့်ဆရာတော်နှင့်ယောဂီအားလုံးပြုံးကြရပါသည်ထို့နောက်ဆရာတော်သည်ဦးမင်းဟန်၏နောင်နာစီမှအမျိုးသားယောဂီတယောက်ကိုလည်းမေးမြန်းပါသည်ထိုယောဂီကလက်အုပ်ချီလျက်ဆရာတော်အားသူ့ကိုယ်သူမိတ်ဆက်၏တပည့်တော်ကမတ်ပုတင်ကဥတည်သောပါခမညာအမျိုးသားယောဂီဤစကားတန်ဝဲဝဲကိုဆရာတော်ကနားမလည်၍ဘေးမှယောဂီတယောက်ကဝင်ရောက်ရှင်းပြ၏သူကမတ်ပုတင်ဌာနကဥသိန်းသောလို့ပြောတာပါဗျာထို့နောက်ဥသိန်းသော၏စကားတန်ဝဲဝဲတို့ကိုဆရာတော်သည်ပြုံး၍နားထောင်တော်၏တပည့်တော်တရားမှန်ရင်မှန်ရင်တစ်ခါတစ်ခါမြောက်တက်ပါလေဗျာ။ဘာဖြစ်တာမှမသိလို့ပါဗျာ။ဆရာတော်မှသူ့စကားကိုခေါင်းတငိမ့်ငိမ့်ဖြင့်နားထောင်ရင်။အဲ့ဒါတကားကြီးငှိုက်သွားတာ။ဘာလဲဇံရသွားတယ်ထင်လို့လားဟုဖြေပြောပြောလင်အားလုံးရေမောတန်ကိုနားထောင်ရင်။ယောဂီဦးသိန်းစော်သည်လည်းယောနောရေမောတက်၏။တရားစခန်း၏စကားအတန်တိုင်းသည်နှလုံးကြည်မွေ့ဖွယ်ရများဖြစ်၏။ခုနှစ်ရက်ပြည့်တည်နေမနဲ့တရားထိုင်ပြီးအာယုံစွန်းစားပြီးဒီနောက်တရားစခန်းသိမ့်ဤကျမတို့မျိုးပြန်မြင်အဖွဲကိုအလာကကဲ့သို့ပင်ဆက်သက်လှိမ်ငယ်လေးများဖြင့်ပြန်ရန်စောင့်ဆိုင်နေဤထို့တို့စောင့်နေစဉ်ဆရာမကြီးနှင့်ကျမတို့ယောဂီ900တို့သည်ဖုန်းကြီးကျောင်းရှိမှတဲတောင်ပြင်သို့ဆင်းခဲ့ကြဤ
ကာမများပြို၍တဲတောင်ပြင်ဖြစ်ထွန်းလျက်တောင်ပြင်သည်ကျယ်ပြန့်စွာမြစ်လည်ထိပင်ရှိနေပါသည်ရေကြချိန်ဖြစ်၍ကျယ်ပြန့်လှသောတဲတောင်ပြင်ပေါ်တွင်ကျမတို့အဖွဲ့တတိအမှတ်မပါသောလေတွင်းလေထုပ်အလုတ်ကိုအားရပါရလှုပ်ကြပါသည်လက်နှစ်ဖက်ကိုအပေါ်သို့မြှောက်၍လေကိုရှူသွင်းလက်နှစ်ဖက်အောက်ချ၍လေကိုမှုတ်ထုတ်လုံနေစင်မှပင်ခက်လာလာမှတင်းမောတစီသည်သူ့အားလက်ရက်ခေါ်တီထင်၍ကျမတို့ရှေ့ရာဖက်သို့ဦးတီခုံမောင်းလာပါသည်ထိုအခါဆရာမကြီးသည်ထိတ်လန့်တကြားနှင့်ဟိုမတင်းမောကသူ့ခေါ်ရတင်ပြလာနေပြီပြေးပြေးဟုဆိုကကမ်းပါပေါ်သို့ဆရာမကြီးဦးဆုံးရောက်သွား၏ကျမတို့အားလုံးကိုသူ့လက်နှစ်ဖက်နှင့်ဆွဲတင်ကတင်းပေါ်အမြင်မှလွတ်ရာသို့သွားပြီးအားရပါရရေကြရပါသည်အသက်ကြီးတော်လည်းအပြေးတန်သောဆရာမကြီးထံမှစကားတန်ကြားရပါသည်လူဘဝဆိုတာလည်းဒီလိုပါပဲမထင်မှတ်တာတွေမမျှော်လင့်တာတွေဖြစ်တတ်ကြတာပေါ့တဲ့ဖြစ်ပြီးသွားတာရောဖြစ်လာမှာရောဘာမှအရေးမကြီးပါဘူးအရေးကြီးတာကအခုပစ္စုပ္ပန်ပါပဲတင်ချာဆရာလောကနိယာမတရားနှင့်ကာလတန်ဖိုးကိုလည်းတွက်ချက်ပေးတတ်သူတယောက်ဖြစ်ပါသည်